မင်္ဂလာပါခင်ဗျာကျွန်တော်အင်းမြတ်ဒေါက်ကွန်ရဲ့မိုဘိုင်းဖုန်းသတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ခင်ဗျာယနေ့မှာကျွန်တော်တို့အင်းမြတ်ဒေါက်ကွန်ကတင်ဆက်တော်မယ့်မိုဘိုင်းဖုန်းသတင်းတွေကတော့ပထမဆုံးသောသတင်းပုတ်အနေနဲ့ဝီဘိုရဲ့ရုံးချုပ်တစ်ကိုတရုတ်နိုင်ငံမှာတိစောက်ပြီးစီးသွားပြီဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာဝီဘိုရုံးချုပ်ကိုတရုတ်နိုင်ငံမှာမေလလယ်ပိုင်းကတိစောက်ပြီးစီးသွားပြီဖြစ်တယ်လို့သိရပါတယ်ခင်ဗျာဝီဘိုရုံးချုပ်ကိုဘဲဥပုံစံအစာဦးအပါအဝင်ခင်မီဒီဇိုင်းများဖြင့်တိစောက်ထားတာဖြစ်ပြီးတော့ဤပညာသမားများအတွက်စိတ်ကူးသည့်ဤပညာသင်များဖန်တီးနိုင်ဖို့အတွက်အကောင်းဆုံးဖြစ်အောင်လှုပ်ဆောင်ပေးထားပါတယ်ဝီဘိုရုံးချုပ်မှာဘောလုံးဝင်အကစားခန်းမှယောဂခန်းမှအနားယူခန်းအကာခန်းမှဆာဖာခန်းတို့လည်းပါဝင်လို့သိရပါတယ်ခင်ဗျာဝီဘိုဟာအမေရိကန်မှထိပ်သီးနည်းပညာကုမ္ပဏီများဖြစ်တဲ့ Google, Everro လို့ပဲရုံးချုပ်ကိုခန်းနာကြီးကျယ်စွာတည်ဆောက်ထားတာလည်းဖြစ်ပါတယ်မကြာမီကာလအတွင်းမှာဝီဘိုရုံးချုပ်ကနေစမတ်ဖုန်းနည်းပညာသစ်များစွာကိုမွေးထုတ်ပေးလာဖို့မျှော်လင့်ထားတယ်လို့သိရပါတယ်ခင်ဗျာဒုတိယတင်ဆက်ပေးခြင်းနဲ့သတင်းတစ်ပုဒ်ကတော့ iPhone 10 2019ကိုအကြောင်း9မျိုးနဲ့ထုတ်လုပ်ရောင်းချလာမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ iPhone 10 2019ကို iPhone 5C လို့ပဲအကြောင်းများစွာရွေးချယ်နိုင်တဲ့အပြင်ဈေးနှုန်းကလည်း2018ခုနှစ်ထက် iPhone တွေကဈေးနှုန်းအသက်တာဆုံးဖြစ်တာကြောင့်လက်တလောဈေးကွက်ထဲမှာရောင်းအားအကောင်းဆုံးဖြစ်ရပ်တည်နေပါတယ် Apple ဟာယခုနှစ်မှာထွက်လာမယ့် iPhone 10 2019ကိုလည်းအကြောင်း9မျိုးနဲ့ထုတ်လုပ်ရောင်းချလာပြီးတော့ဈေးကွက်မှာဆွဲဆောင်သွားအောင်မှာဖြစ်ပါတယ်iPhone 10 2019ကိုခရမ်းရောင်အစိမ်းရောင်အပြာရောင်အဝါရောင်အနက်ရောင်အဖြူရောင်အနီရောင်နဲ့ထုတ်လုပ်ရောင်းချလာမယ်လို့သိရပါတယ်ခင်ဗျာ iPhone 10 2019မှာမျက်နှာပြင် 6.1 လက်မှ LCD ရုပ်ထွက်သုံးထားမှာဖြစ်ပြီးတော့ကျော်ဘက်ကင်မရာနှလုံးပေါင်ဝင်လာမယ်ဖြစ်တယ်လို့သိရပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးခြင်းနဲ့သတင်းတစ်ပုဒ်ကတော့ Oppo Reno Z ရဲ့ဓာတ်ပုံများအသုံးပြုလာမယ့်စနစ်များနဲ့ဈေးနှုန်းပေါက်ကျလာတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာOppo ရဲ့ပထမအဦးဆုံးသော Reno series ဖြစ်တဲ့ Reno, Reno 10 8 Zone နဲ့ Reno 5G တို့ကိုပြီးခဲ့တဲ့လတုန်းကကြေညာလာခဲ့ပါတယ်။ Oppo ဟာမဝေးတော့တဲ့ကာလအတွင်းမှာလည်းဈေးနှုန်းသက်သာတဲ့ Reno smartphone တစ်တလုံးကိုရောင်းချလာအောင်မှာဖြစ်တယ်လို့သိရပါတယ်။ယနေ့မှာ Oppo Reno Z ရဲ့ဓာတ်ပုံများအသုံးပြုလာမယ့်စနစ်များနဲ့ဈေးနှုန်းလို့ပေါက်ကြားလာပြီပဲဖြစ်ပါတယ်။ဒီပုံမှာမျက်နှာပြင် 6.4 လက်မှ AMOLED Full HD Plus ရုပ်ထွက် In-display fingerprint scanner Helio P90 နဲ့RAM 6GB, Internal Storage 256GB, 6GB 32MP, 48MP Plus 5MP ကျော်ဘက်ကင်မရာနှလုံးတို့ပါဝင်လာမယ်လို့သိရပါတယ်ခင်ဗျာ။ဘက်ထရီကတော့ 3950mAh ပါဝင်လာမှာဖြစ်ပြီးတော့ 20W VOOC 3.0 Fast Charging ထောက်ပံ့လာပါမယ်။ဒီဖုန်းကိုခရမ်းရောင်၊အနက်ရောင်၊လိမ်မော်ရောင်အဖြူရောင်တို့နဲ့ရွေးချယ်လာနိုင်မှာဖြစ်ပြီးတော့ဈေးနှုန်းကတော့ဒေါ်လာ389ဖြစ်တယ်လို့သိရပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးခြင်းနဲ့သတင်းတစ်ပုဒ်ကတော့မျက်နှာပြင် 6.36 လက်မှ Full HD Plus ရုပ်ထွက် Gorilla Glass 3 Man နဲ့ Battery 4000mAh ပါဝင်တဲ့ GoBud Legacy ကိုကြေညာလာတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ GoBud ဟာဈေးနှုန်းသက်သာတဲ့ smartphone ကောင်တစ်လုံးကိုကြေညာလာပါတယ် GoBud Legacy ပဲဖြစ်ပါတယ် GoBud Legacy မှာမျက်နှာပြင် 6.36 လက်မှ Full HD Plus ရုပ်ထွက်သုံးထားပြီးတော့ Gorilla Glass 3 Man သုံးထားပါတယ် Battery ကတော့ 4000mAh ပါဝင်လာပြီးတော့ Qualcomm 3.0 ထောက်ပံ့ထားပါတယ်Snapdragon 450 RAM 3GB နဲ့ power ထောက်ပံ့လာပြီးတော့ internal storage ကတော့ 32GB ပဲပါဝင်လာပါတယ် micro sd card မှာတစ်ဆင့်လဲ 128GB အထိရွေးချယ်နိုင်ပါသေးတယ်ရှေ့ကင်မရာကတော့ 30MP နဲ့ 63MP 5MP ကျော်ဘက်ကင်မရာနှလုံးပါဝင်လာတယ်လို့သိရပါတယ် android 9.0 ပိုင်သုံးထားပါတယ် gobal legacy မှာကျင်းနေစရာကောင်းတဲ့စနစ်များအသုံးပြုထားပေမဲ့လည်းဖုန်းစင်းလုံးကိုဒေါ်လာ130ပဲတက်မှတ်ထားတယ်လို့သိရပါတယ်ခင်ဗျာနောက်ဆုံးတင်ဆက်ပေးခြင်းနဲ့သတင်းတစ်ပုဒ်ကတော့ခောက်နိုင်တဲ့မျက်နှာပြင်ပါဝင်တဲ့ laptop ကို Lenovo ကကြေညာလာတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ။ Huawei နဲ့ Samsung တို့ကခောက်နိုင်တဲ့ရုပ်ထွက်ပါ smartphone များကိုကြေညာထားပြီးဖြစ်ကအခြား smartphone ကုမ္ပဏီများကလည်းထုတ်လုပ်ဖို့လှုံ့ဆော်နေကြပါတယ်။စိတ်ဝင်စားဖို့ကောင်းစွာနေပဲ Lenovo ကတော့ခောက်နိုင်တဲ့ရုပ်ထွက်ပါ laptop ကိုကြေညာလာခဲ့ပါတယ်။၎င်းရဲ့အမည်ကတော့ Lenovo ThinkPad H1 ပဲဖြစ်ပါတယ်။၎င်း Lenovo ThinkPad H1 မှာ 73.3 လမ်းမှမျက်နှာပြင် 2K OLED ရုပ်ထွက်သုံးထားပါတယ်။Lenovo ဟာခောက်နိုင်တဲ့ရုပ်ထွက်ပါ laptop ကိုကြေညာလာတဲ့ဆိုပေမဲ့ဒီ laptop ကဈေးကွက်မှာရောင်းချဖို့အတွက်မှာတော့2020ခုနှစ်ထိရောင်းချနိုင်တဲ့အနေအထားမှာရှိအောင်မှာမဟုတ်သေးကြောင်း Lenovo ကဆိုထားပါတယ်ခင်ဗျာကျွန်တော်အင်းမြတ်ဒေါ်ကွန်ရဲ့သတင်းစီစဉ်ပြီးဆုံးပါပြီအားလုံးစိတ်ချမ်းသာကိုကြမ်းမှာရှိကြပါစေခင်ဗျာ